မြို့သားညီညွတ်ရေးအစိုးရကိုဖွဲ့စည်းကြောင်းကြေညာခဲ့တာဟာအခုဆိုရင်နှစ်နှစ်တာတင်းတင်းပြည့်ခဲ့ပြီဖြစ်ပါတယ်။2021ခုနှစ်ရွေးကောက်ပွဲကရရှိလာတဲ့လူထုထောက်ခံမှုအရတရားဝင်မှုကိုကိုစားပြုတဲ့နိုင်ငံရေးအင်အားစုများနဲ့ရွေးကောက်ပွဲမဟုတ်တဲ့အခြားနည်းလမ်းများနဲ့လူထုထောက်ခံမှုအရတရားဝင်မှုကိုကိုစားပြုတဲ့နိုင်ငံရေးအင်အားစုများရဲ့တပ်ပေါင်းစုဖြင့်ဖွဲ့စည်းခဲ့တဲ့အမျိုးသ
ในตากาลาด้วยอนุทานยินยอยสุยาฮาเตียวเวนสุยาเตียนี้เนี่ยปีดูลูรุกับเพียร์ทาร์เดตาวันยาโกโดนเลยยังจูมยาอาลุเนลเลตเวก้าบูเลมโตโจซาเทนยอเลชิเดจอปีดูลูรุโกเอเซียนคันเต็มจ้าลูบาร์เอซีเอคันาดคุโลโมจิเมสุยเอตนายงาลูมาบีดีเอฟเตียนเอสิจอสุซูบาตงยาโจ ရရွာခြေပြုပြည်သူကာကွယ်ရေးအဖွဲ့ပကဖမြချေကုတ်ယူထားတဲ့မြို့နယ်ပေါင်း250ကျော်နဲ့စနစ်တကျဖွဲ့စည်းတည်ထောင်ထားပြီးလူဝင်အားအရမိမိတို့ရဲ့တိုက်ခိုက်ရေးအင်အားဟာရန်သူတဲ့တာလွန်အင်အားဖြစ်အောင်အီချိန်နှစ်နှစ်အတွင်းမှာစုဖွဲ့တည်ဆောက်နိုင်ခဲ့ပါတယ်။ အမေတန်တာတော်လည်းဖွင့်များနဲ့တူပူပေါင်းကဘိုးကိုကဲရင်နဲ့ပေါင်းဆက်ညီနိုင်ရေးကော်မတီကူပေါင်းညီနိုင်ရေးကော်မတီတို့ကိုစုဖွဲ့ထားပြီးဖြစ်ပါတယ်။ဂျေလက်ကိုခြေပြုရိုးပြကိုဝန်းရံဆိုတဲ့အခြေခံပျောက်ကြားစနစ်ပြွာနဲ့ညီအခုခါမှာဂျေလက်ဒေသများစုကိုစိုးမိုးနေနေများဖြင့်တိဆောက်ခဲ့နိုင်နေပါပြီ။ တော်လန်ရေးရဲ့နောက်တစ်ဆင့်ဖြစ်တဲ့မြို့ပြဒေသများကိုချိန်ချောက်နိုင်ရေးရန်သူဖြူအားမြောက်ဆက်သွယ်ထောက်ပို့ရေးလမ်းကြောင်းများကိုဖြတ်တောက်ထိန်းချုပ်နိုင်ရေးအတွက်ကြိုးပမ်းရရှိပါတယ်။ဇမားဖြူအားရခံစစ်နဲ့စတင်ခဲ့တဲ့ပြည်သူခုခံတော်လှန်စစ်ဟာအခုဆိုရင်တန့်ပြန့်ထိုးစစ်ကြိုကာလကိုအပြည့်အဝရောက်ရှိလာခဲ့ပြီဖြစ်ပါတယ်။ နောက်ဆုံးအဆင့်ဖြစ်တဲ့ဆင်မပြွာရတံပြန်ထိုးစစ်ကာလကိုဆက်လက်တလန့်နိုင်ရေးမှာဖြူဟာမြောက်ဆက်လက်နဲ့ပြည်စီများရရှိနိုင်မှုပေါ်အဓိကမူတည်လျက်ရှိနေပါတယ်။ဘနာငွေရှာဖွေရေးဟာအမျိုးသားညီညွတ်ရေးအစိုးရရဲ့အရေးကြီးတဲ့ကဏ္ဍတစ်ဖြစ်ပြီးပြည်တွင်းပြည်ပမှာရောက်ရှိနေထိုင်နေကြတဲ့မြန်မာနိုင်ငံသားများရဲ့ထောက်ပံ့ကူညီမှုတွေကို နေ့ပညာကူညီလူသားချင်းမြေကူညီများစွာနဲ့အလေအလွတ်မရှိရအောင်အဖွဲ့အစည်းပေါင်းများစွာနဲ့လက်တွဲလှုပ်ဆောင်ရရှိပါတယ်။လက်ရှိချိန်ထိစိုးမိုးထိန်းချုပ်နေမြေများမှာပြည်သူလူထုရဲ့သဘောတူညီမှုနဲ့အခွန်စနစ်ကိုလည်းစတင်ကျင့်သုံးနေပြီးအခွန်ပဏာဝင်များကိုလူသားချင်းစာနာမှုလုပ်ငန်းများနဲ့ဒေသပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေမှာ ပြန်လည်ခွဲဝေသုံးဆွဲလည်ရှိပါတယ်။နိုင်ငံရေးကဏ္ဍမှာဆိုရင်အာဆီယံနဲ့ဥရောပသမဂ္ဂပါဝင်နိုင်ငံတကာမှအစိုးရအဖွဲ့တာဝန်ရှိသူများနဲ့တွေ့ဆုံပြီးမြန်မာနိုင်ငံရဲ့ဗဟိအခြေအနေတွေကိုနိုင်ငံတကာကသိရှိစေရေးလူသားချင်းစာနာထောက်ထားမှုကူညီများရရှိရေးအမျိုးသားညီညွတ်ရေးအစိုးရအားတရားဝင်အစိုးရဖြစ်သိမှတ်ပြုရေးအကြမ်းဖက်ဆဲအုပ်စုနဲ့သူတို့ရဲ့ဆက်ဆက်မိသားစုအနေကို စည်းဝါးရေးရဖိတ်ဆို့ရေးယူနိုင်ရေးနိုင်ငံတကာခုံရုံးမှာဥပဒေနဲ့ညီထိရောက်စွာရေးယူဆောင်ရွက်နိုင်ရေးနဲ့မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ဖော်ဆောင်နိုင်ရေးတို့အတွက်တောင်းဆိုမှုများဆွေးနွေးမှုများကိုလက်စိုက်မှတ်လှုပ်ဆောင်ရရှိပါတယ်။နက်တာကာလာတွင်အမေရိကန်ပြည်ထောင်စု UK Czech Republic Australia ပြင်သစ် Norway တောင်ကိုရီးယားနိုင်ငံ Japan စတဲ့နိုင်ငံပေါင်း၈နိုင်ငံမှာ အစိုးရကိုယ်စားလှယ်ရုံးများကိုဖွင့်လှစ်နိုင်ခဲ့ပြီးThe Burma Act of 2022 ကိုအမေရိကန်ပြည်ထောင်စုမြို့သားကာကွယ်ရေးလှုပ်ပိုင်ခွင့်အုပ်ဒေ 2023 မှာပေါင်းစပ်ထည့်သွင်းပြီးအကူအညီများရရှိရန်နိုင်ငံပေါင်း9နိုင်ငံရှိလွှတ်တော်များနဲ့
ချိတ်ဆက်ဆောင်ရွက်ခြင်းများကိုပြုလုပ်ခဲ့ပါတယ်ရေဂျာလူမျိုးများရေးနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရအနေနဲ့2022ခုနှစ်ကထုတ်ပြန်ထားခဲ့တဲ့ရခိုင်ပြည်နယ်ရှိရိုဟင်ဂျာပြည်သူများဆိုင်ရာမောရသဘောထားနဲ့ဤရိုဟင်ဂျာပြည်သူများမိမိတို့နေရက်တို့မိမိတို့ကိုယ်ပိုင်ဆန္ဒသဘောအလျောက်ဂုံတိတ်ခါရှိရှိပြန်လည်ခြေချနေထိုင်နိုင်ရင်းနဲ့ဥပဒေအရတန်းတူခွင့်ရများရရှိနိုင်ဖို့အတွက်လှုပ်ဆောင်ရရှိပါတယ်လူခွင့်ရချိုးဖောက်မှုများအားတိုင်ကြားနိုင်တဲ့ရန်ရတစ်ခုကိုထူထောင်ပြီးအရသာပြည်သူများပေါ်ကျူးလွန်ချိုးဖောက်မိမှုများကိုစနစ်တကျမတန်တင်ခြင်းသူတေသနာပြုလုပ်ခြင်းနဲ့နိုင်ငံတကာခုံရုံးများသို့ပေးဖို့တိုင်ကြားခြင်းများကိုလည်းဒီဇိုင်းမှမှစွမ်းဆောင်ရရှိပါတယ်အကြံပတ်ဆေးဥစုအားပြည်တံကနေကျင်းလွန်နေမှုကိုရပ်တန့်နိုင်စေဖို့ကုလသမဂ္ဂပါဝင်နိုင်ငံတကာလူခွင့်ရင်းနဲ့တရားမျှတမှုပေါ်ဆောင်ရေးလုပ်ငန်းစဉ်တွေကိုအသုံးပြုနေပြီးဒီတွင်ဒီပါရှိပညာရပ်ပိုင်းဆိုင်ရာကျွမ်းကျင်သူများနဲ့လက်တွဲလှုပ်ဆောင်နိုင်မဲ့ဤလမ်းများကိုပေါ်ဆောင်ရရှိပါတယ်။အစိုးရသက်တမ်းနှစ်နှစ်တာကာလအတွင်းမဟာမိတ်များနဲ့ခုခံတော်လှန်စစ်ပူးပေါင်းဆောင်ရွက်မှုများကနေတဆင့်ထိတ်ချုပ်ကိုကဲမှုစနစ်တစ်ခုအောက်မှာစစ်စင်ရေးနယ်မြေလိုက်အမိတ်နာခံမှုစနစ်တည်ဆောက်ခြင်းများကိုဆောင်ရွက်ရရှိပါတယ်။မလဲမာမိတ်ဆက်ဆံရေးကော်မတီကို2022ခုနှစ်ဇန်နဝါရီလ4ရက်နေ့မှာစတင်ဖွဲ့စည်းလိုက်တာကြောင့်နိုင်ငံရေးစစ်ရေးလုံခြုံရေးကာကွယ်ရေးနဲ့အုပ်ချုပ်ရေးဆိုင်ရာကိစ္စရပ်များကိုလက်တွဲညှိနှိုင်းဆောင်ရွက်လာနိုင်ခဲ့ပါတယ်။မာမိတ်ဆက်ဆံရေးကော်မတီအနေနဲ့တိုင်းရင်းသားဖွဲ့စည်းများအတိုင်းအမြန်ကောင်စီများနဲ့တီးခြားတွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပြီးလူသားချင်းစာနာမှုဆိုင်ရာကိစ္စများစည်ရေးကာကွယ်ရေးကျန်းမာရေးပညာရေးကဏ္ဍများမှာကြဲကြဲပြန့်ပြန့်လက်တွဲဆောင်ရွက်လျက်ရှိပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တနစ်တာစီမံရေးရည်မှန်းချက်များပေါ့မြောက်အောင်မြင်ရေးနဲ့စိန်ခေါ်မှုများအားကျော်လွှားနိုင်ရေးတို့ကိုစဉ်ဆက်မပြတ်လေ့လာသုံးသပ်ခါအဆုံးသတ်တိုက်ပွဲအတွက်ဆက်လက်ကြိုးပမ်းအကောင့်ထဲဖို့ဆောင်ရွက်သွားမှာဖြစ်ပါတယ်ပြည်သူလူထုတရားလုံးရဲ့ရည်မှန်းချက်ပန်းနိုင်ဖြစ်တဲ့Federal Democracy နိုင်တော်သစ်စီကိုလူထုကိုစားပြုဖွဲ့စည်းများနဲ့အတူပြတ်ထန့်ထားတဲ့ Federal Democracy ပြည်ညံနှံကြောင်းတိုင်းဦးလည်းမတုံချီတက်ခီးဆက်သွားမှဖြစ်တဲ့အကြောင်းမတရားမှုကိုတွန်းလှန်ရင်အသက်ပေးလူသွားကြတဲ့အယတပြည်သူများနဲ့တော်လှန်ရေးတပ်သားများရဲ့စိတ်ဝိညာဉ်တွေကိုရင်ဝယ်ပိုက်ပြီးဂတိသက်စာပြုအစီရင်ခံအပ်ပါတယ်ခင်ဗျာ